Enoch Bru, Enoch Viang, Drukul, Drusung, and Kem, and Kenyong, and Mang Tang, and Mang Tang Pumpul. No rule is hang you are late, Pipina, but loud day. No pine, go a late, say Chanta, the Chania, La Chilo since say one tare, La Leda, Picovare. Nina Kangreyang, eh? Nina Gun, oh, boom, then. Asa ko ba narko? Kuno bang sweet pa pon kia? ရှမ်းပြည်နယ်တောင်ပိုင်းနမ်ဆံမြို့မှာရှိတဲ့နန်တင်းချောင်းလေးကိုသွားတဲ့လမ်းလေးကတော့တောပန်းလေးများနဲ့လှကျင်တိုင်းလှလို့နေပါတယ်မြို့နယ်မုံလေးချောင်းမှာရှိနေတဲ့တည့်ရွယ်စိမ့်စိမ့်လေးတွေအလေးကြပန်းလေးတွေကတော့တညလုံးနှင်းဤတောက်တုံးထလို့လမ်းဆန်းလို့နေပါတယ်ရင်းနယ်လူမျိုးတွေမနဲ့စောစောစီးသွားမျက်နာတစ်တော့လဲနန်တင်းချောင်းမှာပါပဲ ဝိရှော်ရိုလေးချောင်းဆံမှာပါပဲဒီနေ့တွင်နေတဲ့ရွာလေးဟာချောင်းတစ်ဖက်ကမ်းမှာရှိတဲ့အတွက်နမ်ဆန်ဈေးကိုသွားရင်အခုလိုချောင်းကိုဖြတ်တန်းသွားရပါတယ်အရင်နှစ်တွေကတော့အခုလိုတစ်လုံးထွင်းလေးလေးနဲ့ချောင်းကိုဖြတ်ပြီးသွားကြပြီးမယ်လုံငယ်နှစ်ကစားပြီးလေးစားဝါးဖောင်လေးကိုအသုံးပြုနေကြပါပြီ ဒီနယ်လူမျိုးတွေလက်ထဲမှာဈေးသွားရောင်းဖို့ခူးဆွလာတဲ့အသီးရွက်တွေပါလက်ဆက်တဲ့အရွက်တွေကိုနတ်လက်ချောင်းပေးမှာပဲစီကြိုကြပါတယ်ချောင်းတွေကဖမ်းလာတဲ့ငါးတွေလည်းပါပါသေးတယ်တဘာဝမျိုးစားကူတာအသုံးပြုစိုက်ပျိုးထားတဲ့အသီးနှံတွေရဲ့တောတောင်တွေကခူးလာတဲ့သီးရွက်တွေကိုတနိုင်စားသေးဘူးပြီးနတ်ဆန်ဈေးရှိရာကိုခြေကျင်မဲသွားကြပါတယ် သူတို့ကိုယ်တိုင်ရက်လုပ်ထားတဲ့ချီလွယ်အိတ်ထဲမှာတော့ဈေးမှာရောင်းဖို့ပစ္စည်းတွေအစွန်ပါပါတယ်။ချောင်းတစ်ဖက်ကန်းကိုရောင်းနေတဲ့ရင်းနဲ့အမျိုးသမီးတွေကခြေလက်ဆေးမျက်နှာတစ်ကြပါတယ်။တချို့ကလည်းရေစင်းချိုကြပါတယ်။ ရင်းနဲ့ရိုးရာဝတ်စုံကတာဝတ်စင်ထားကြတဲ့ရင်းနဲ့အမျိုးသမီးတွေရေချိုးကြတဲ့အခါအများအပြားတောတဘာဝရိုးရှင်းစွာရေချိုးကြပါတယ်။ရေချိုးပြီးတဲ့ရင်းနဲ့လူမျိုးတွေကတော့ဈေးမှာရောင်းချမဲ့ပစ္စည်းတွေကိုတည်ပြီးချောင်းကန်းပေါ်တလှမ်းချင်းတက်သွားကြပါတယ်။ တချို့လေအသက်ဆောင်နေတဲ့သုံးမင်းဆိုင်ကဲကူစီးပြီးဈေးသွားကြပါတယ်တချို့ကလည်းဈေးကိုလမ်းလျှောက်သွားကြပါတယ်နမ်ဆန်ဈေးထဲမှာတော့ရင်းနဲ့လူမျိုးရင်းချလူမျိုးတွေတဲ့ခင်းရောင်းချနေတဲ့အသီးရွက်တွေတောတဲ့ပစ္စည်းလက်လက်ဆက်ဆက်တွေနေ့စဉ်လူလူရနိုင်ပါတယ်မိုးရာသီအစာပိုင်းလိုရက်တွေမှာတော့တောတောင်တွေကခူးဆွလာတဲ့မှုတွေကိုအဓိကလာရောက်ရောင်းချကြပါတယ် တောင်ကြီးမြို့ကနေနမ်ဆန်ကိုကားမောင်းသွားရင်တော့တောင်ကြီးမြို့တောင်ဘက်တဲတွေကနေသုံးနာရီကျော်ကျော်လောက်မောင်းရပါတယ်ဖြတ်သွားရတဲ့မြို့တွေကတော့ဟိုပုံမိုင်းပုံလွိုင်လင်းမြို့တွေပါရှမ်းပို့လူမျိုးတွေအများစုနေထိုင်ကြတဲ့မြို့တွေဖြစ်ပါတယ်လမ်းတစ်လျှောက်လှပတဲ့တောတောင်ရှုခင်းတွေကိုခန်းစားရင်သုံးနာရီခွဲလောက်ကြာရင်တော့နမ်ဆန်မြို့ကိုရောက်မှာဖြစ်ပါတယ် နမ်ဆန်မြို့ဟာလမ်းသုံးခုစုံတဲ့မြို့ဖြစ်ပါတယ်။မူနေလင်းခေမိုင်းပန်တာဆန်းကိုသွားတဲ့လမ်းရေခိုလန်ကာလီကိုဟေကျိုင်းတုံတာချီလေးကိုသွားတဲ့လမ်းနေစုဆုံတဲ့လမ်းစုံမျိုးလေးပါခိုလန်ဘက်ထွက်တဲ့လမ်းဘက်မှာတော့ရင်းနဲ့လူမျိုးတွေအဓိကနေထိုင်ကြပါတယ်။မူနေဘက်ထွက်တဲ့လမ်းဘက်မှာတော့ရင်းချလူမျိုးတွေအဓိကနေထိုင်ကြပါတယ် ကျေပြက်နဲ့လူမြင်ကျေကြီးရဲ့ထိုးထွက်နေတဲ့တောင်ပူဇာရီရဲ့နဲ့နမ်ဆန်မြို့လေးဟာလှပလို့နေပါတယ်။စပါးကင်းနေပြောင်းကင်းတွေကတော့မျက်စိတစုံပေါ်
ရင်းကြလူမျိုးတို့ရွာဝင်မှာတော့ညွန်းနှင်းမုံမုံကြမှာကျဲပြောလာတဲ့စပားခင်တွေကိုတွေ့နိုင်ပါတယ်။အောင်မြင်လာတဲ့စပန်းနန်တွေကန်းညွန်းနေတာကိုကြည့်ရင်စပားတွေဘလောက်နှစ်ပြည့်ပြီးအောင်မြင်တယ်လဲဆိုတာသိနိုင်ပါတယ်။လက်ခွေးနဲ့မှာစပားရင်နေကြတဲ့မိသားစုတစုပါ။မိနေတဲ့စပားခင်နဲ့မှာတစ်နှစ်စာဝင်စာစပားတွေရိုက်သိမ်းနေကြတာဖြစ်ပါတယ်။ မိုးကူသားမျိုးပြီးအစစ်ချစိုက်ပျိုးတဲ့တောင်ရစပားမျိုးတွေဖြစ်ပါတယ်။ကလေးငယ်လေးတွေကတပါးတဲ့လေခွေးနဲ့ခေါ်ပြီးအလုလုကြပါတယ်။ကလေးငယ်လေးတွေကလည်းလေခွေးနဲ့ကထွက်တဲ့တည့်ရွက်ကလေးတွေကိုနှစ်တောင်ပုံစံပြုလို့ရင်ကလေးသဘာဝအလှဆင်ထားကြတာကိုတွေ့မြင်နိုင်ပါတယ်။အခုတွေ့နေရတာကစပားပုံနေကြတာပါ။ ကျိတ်သိမ့်ပြီးတဲ့စပားတွေကိုအခုလိုလက်နဲ့သာတစ်သားတော့ကိုရိုက်ခတ်ပြီးစပားချွေကြပါတယ်။ရင်းလူမျိုးတွေဟာတစ်နှစ်စာစပားကိုကိုယ်တိုင်စိုက်ပျိုးတူလောင်ထားကြပြီးတရက်စာတရက်စပားကိုစုံနဲ့ချောင်းပြီးဆန့်ဖြစ်အောင်လုပ်ခါချက်ပြုတ်စားတောက်ကြပါတယ်။တစ်သားချပွေနဲ့ဆန့်ဖို့နေကြသူတွေသကိုးနဲ့ဆန့်ပြာနေကြသူတွေကိုမနဲ့တိုင်းမှာတွေ့နိုင်ပါတယ်။ ပဲစင်းငုံကင်းတွေမှာတော့မနဲ့နှင်းရေးတောက်တုံးထားတဲ့နှင်းဆက်တွေစိုးနေတဲ့မြင်ကွင်းကိုတွေ့နိုင်ပါတယ်။ဂျင်းဆိုင်ခင်းကတော့တခွင်တစ်ပြင်ပါပဲ။ဂျင်းဆိုင်ခင်းထဲမှာတော့မီးဖို့ချောင်းသုံးသီးနှံဖြစ်တဲ့မြေုပ်သီးတွေကိုအမြောက်များစိုက်ပျိုးကြပါတယ်။ ပြောင်းမှုကတော့စီးပွားဖြစ်စိုက်ပျိုးတဲ့တင်းညံမှာလူမြင်ကျဲကြီးထဲမှာပြောင်းကင်းနေအများကြီးတွေ့နိုင်သလိုရွာထဲမှာလည်းပွဲယုံကိုသွားရောက်မှုပြင်နေတယ်ပြောင်းမှုချွေနေတဲ့သူတွေတွေ့နိုင်ပါတယ်။ကွင်းလင်းရာသီရောက်ပြီးဆိုရင်တော့ဂျင်းကင်းတွေကဂျင်းတွေကိုဖော်နေကြပါပြီ။ဂျင်းလူမျိုးတွေဟာဂျင်းကိုစီးပွားဖြစ်တင်းညံဖြစ်အဓိကစိုက်ပျိုးကြပြီးမြမပြည်လေပိုင်းထိတင်ပို့ကြပါတယ်။ အတိကစိုက်ပျိုးရေးရပေးစင်းကိုစိုက်တယ်ပြောင်းစိုက်တယ်စပါးစိုက်တယ်ဂျင်းစိုက်တယ်ဒီနန်နန်ဒီတွေကနောက်လေးလကြာလို့ရှိရင်အများအယောင်လို့ရပြီပေါ့တလုံးချင်းဆိုရင်တော့900ရောင်းတယ်ကားတွေလိုက်ဒီတိလာဝယ်လို့ရှိရင်တော့300ရောင်းစင်းများများဝပြီးရေးတွေပြောင်းချင်းတဲ့နှွှေဝါရောင်းစပါးကင်း ရင်းရိုင်းမှာစနစ်တကျစိုက်ပျိုးထားတဲ့ဝရုံကြီးတွေတွေ့နိုင်ပါတယ်။ဝါးပင်ကရတဲ့လက်ဆောင်ကလည်းအများကြီးပါ။ ရင်းလူမျိုးတွေကသူတို့အသုံးပြုမဲ့ဝါးတောင်းတွေကိုကိုယ်တိုင်ရလုပ်ကြပါတယ်။ဝါးရွက်အစိမ့်တွေကိုလည်းနွားတွေကိုအစာဖြစ်ကြွေးကြပါတယ်။အခုတွေ့နေရတာကတော့ဝါးပင်ကနေဝါးရွက်အစိမ့်တွေကိုခူးစွတ်နေတာဖြစ်ပါတယ်။နွားတင်ကုတ်သေးကနွားတွေကိုနေ့စဉ်အခုလိုကိုယ်တိုင်ခူးစွတ်တဲ့ဝါးရွက်အစိမ့်တွေကိုကြွေးကြပါတယ်။အင်းချန်စီယုကတော့လည်းဝါးကိုပဲတုံးကြပါတယ်။ ရင်းနဲ့လူမျိုးတွေရောရင်းကြားလူမျိုးတွေရောသွားမဲတွေထားရတာကိုယ်ယူကြပါတယ်။တချို့ကတော့ရှေ့သွားတွေမှာရွှေကိုအသေးစွတ်ထားပြီးအလှဆင်ကြပါတယ်။အများသောအားဖြင့်တော့သွားမဲတွေထားကြပါတယ်။ဘာဖြစ်လို့သွားတွေမဲနေကြတာလဲ။စိတ်ဝင်စားစရာကောင်းပါတယ်။ဒါကတော့တို့ရင်းလို့ကြတော့ဟိုဗမာလိုကတော့ကိုင်းရဲ့ပေါ့တို့ကတော့ဘလူးလို့ခေါ်တာ။ဗမာလိုကတော့ရှာဟို ဖေးပေါ့သူတို့ကတော့ရတုလို့ခေါ်တယ်။နောက်ဒေဥစာကျတော့လည်းသူတို့ကဖုံးလို့ခေါ်တယ်။ဒါပေမဲ့သူတို့ကထုံးလို့ခေါ်တယ်။ဗမာလိုကတော့ကွင်းတိပေါ့သူတို့ကတော့မမှုလို့ခေါ်တယ်။သွားပြီးပါမဲလည်းကကြာရှာစည်းပေါ့။သူကလူကြီးတွေကပြောပုံရဆိုရင်ဒီသွားပြူတာတဲ့ခွေးသွားနဲ့သွားပြီးတူတယ်ပေါ့။အဲအဲ့ဒါမျိုးတွေသူတို့ကလူကြီးတွေကပြောတော့ပေါ့။အဲဒါသူကသွားမဲတာပုံပြီးလက်သက်တော့ပေါ့။အသက်ရွယ်
Allah
ตะคู่ลูกเป้ตัวตัดมาถ่าเยอะမျိုးသမီးတွေပါလေအခုငါးတဲ့ကြောက်တဲ့ဒီပတ်ဝန်းကျင်အယူအဒီလောက်ပဲဒီသွားမဲတဲ့မျိုးသမီးတွေတော့ပဲကြာတော့အခုမြင်နေရတဲ့ဒီမျိုးသမီးကြီးတွေကတော့သူနောက်ဆုံးသွားမဲတဲ့မျိုးဆက်တွေပဲဖြစ်ပါတယ် ရင်းတဲ့ရွာတွေဟာအများသောအားဖြင့်ချောင်းနယ်နီးတဲ့နေရာတွေမှာရှိကြပေမဲ့ရင်းကြားရွာတွေကတော့ချောင်းနယ်ဝေးတဲ့လွင်မြင်ကြီးတွေမှာတည်ရှိကြပါတယ်။လွင်မြင်ကြီးတွေမှာတောင်ပူဇာတွေတလုံးပြီးတလုံးပေါ်ထွန်းနေတတ်တာရှမ်းပြည်နယ်ရဲ့သဘာဝရှုခင်းတွေဖြစ်ပါတယ်။သစ်ပင်ဝါပင်တွေစိမ့်စုံနေတဲ့ရွာတွေကတော့ရင်းကြားလူမျိုးတွေရဲ့ရွာတွေပါ။ မိုးရသည်မှာတဘာဝလျှောက်စုမိနေတဲ့ရေကန်တွေကတော့ကြေပြိုးလာတဲ့ကွင်းပြင်ကျဲကြီးမှာဟူဟူဒီဒီတည်ရှိနေတတ်ကြပါတယ်။ရွာကမွေးထားတဲ့ကျွဲတွေနွားတွေရေတောက်စင်းရင်လဲအဲ့ဒီကန်ကြီးတွေမှာပါပဲ။ရွာတွေကရင်ကြားလူမျိုးတွေရေချိုးစင်းရင်လဲအဲ့ဒီရေကန်မှာပါပဲ။ရွာတွေကရောက်ကြတာတွေငားမျှတတ်ကြတာလဲအဲ့ဒီရေကန်မှာပါပဲ။ ရေကန်တွေကရေတွေကတော့ရွှင်ရောင်ပေါင်နေပါတယ်။နောက်ကြည့်လို့နေပါတယ်။လူတွေကရေကန်နဲ့ရေစင်းချိုးလိုက်ကျွဲတွေနွားတွေကရေစင်းတောက်လိုက်နေပုံ။အခုရင်ကြားကလေးတွေကတရက်စာတောက်ရေအတွက်ရေခတ်ဆင်းလို့လာပါပြီ။ရေထဲပေါ်ဝါကြရောက်ကလေးတွေရဲ့ပေါက်ပြားရဲ့တရွင်းငန်းပြားတွေစုံလင်စွာနေပုံ။ ပထမအဦးဆုံးရေကန်ကြီးဘေးကတနေရာမှာမြေချင်းတစ်ခုကိုသူတို့စတင်တူးကြပါတယ်။ပါလာတဲ့ရေပုံးနဲ့နောက်ကျင်နေတဲ့ရေကိုခတ်ပြီးတူးထားတဲ့မြေချင်းတွေကိုရေတွေဖြည့်ပါတယ်။ရင်းကြားကလေးငယ်တယောက်ကတော့ ခက်လန့်လန့်ကမြေကိုတူးပြီးတည်လာပါတယ်။မြေချင်းတွေကရေဖြည့်ထားတဲ့အထဲကိုမြေမှုန့်လေးလောင်းထဲပါတယ်။ပြီးတော့မြေချင်းတွေကရေကိုမှွေပါတယ်။နှစ်ခုကနောက်နေတဲ့ရေပို့ပြီးနောက်သွားအောင်မှွေပါတယ်။နောက်ကြည့်သွားတဲ့မြေချင်းလေးမှာနာရီဝက်လောက်ကြအောင်ဆစ်ရှည်လက်ရှည်ထိုင်ဆောင်ပြီးတဲ့အခါမှာတော့ ညီငယ်ကရေရဲ့အပေါ်ရန်ရေကိုခတ်ယူပါတယ်။အယောင်နဲ့ခင်းပြီးကြီးလေးနဲ့တောက်သုံးနိုင်တဲ့ရေကိုရရှိပြီးဖြစ်ပါတယ်။ညီငယ်ကလေးတွေအိမ်အတွက်လုံလောက်တဲ့တောက်သုံးရေကိုဝါးကြောက်တင်နေတဲ့ပြီးအိမ်ကိုအေးချမ်းစွာပြန်သွားကြပါပြီ။ ဒါကတော့ရင်းကြားလူမျိုးတွေရဲ့ရိုးရာဝတ်စုံဖြစ်ပါတယ်။ဒါကတော့ရင်းကြားအမျိုးသမီးရဲ့ခေါင်းပေါင်းပါ။ဒါကတော့ရင်းကြားအမျိုးသမီးတွေရဲ့အင်ဂျီပါယင်းလို့ပြောရင်တော့သူတို့ကိုတရက်ပဲ့လို့ခေါ်ပါတယ်။သူတို့အင်ဂျီမှာတွဲရဲ့ဝတ်ဖို့ရာအတွက် လက်ပတ်လေးတွေကိုလည်းတီးတန်းချုပ်ထားရပါတယ်။သူလက်ပတ်ကတော့တီးတန်းမှာဒါကတော့သူတို့အရှိမအလှဆင်ထားတဲ့တုံးမွေကြိုးလေးတွေနဲ့ပြီးလုပ်ထားပါတယ်။သူတို့ကိုယ်တိုင်ပဲအလှဆင်ထားတာဖြစ်ပါတယ်။ဒါကတော့ရင်းကြားမျိုးသမီးတွေလည်းခြိပတ်ကိုတီးတန်းချုပ်ထားရပါတယ်။ဘောင်းမီရှေးမဟုတ်ပါဘူး။ရင်းကြားမျိုးသမီးတွေမှာဆိုရင်တော့အတွင်းခံအဖြစ်ကတော့စကတ်ကိုလည်းသူတို့ကိုယ်တိုင် ရက်လုပ်ထားပါတယ်။ရင်းကြားမျိုးသမီးတွေရဲ့ဝတ်စုံကရင်းနဲ့အမျိုးသမီးတွေရဲ့ဝတ်စုံနဲ့မတူပါဘူး။ရင်းကြားမျိုးသမီးတွေရဲ့ဝတ်စုံမှာဆိုရင်တော့အထက်အောင်အရှည်ဖြစ်ပြီးတော့ရင်းနဲ့မျိုးသမီးတွေမှာဆိုရင်တော့ချက်ပေါ်ကလေးတွေအတူလေးတွေပဲဖြစ်ပါတယ်။ဒါကတော့ရင်းကြားမျိုးသမီးရဲ့နောက်ကျောဘက်မြင်ပုံမှာအိနေရင်အမြဲတမ်းပေါ့ပေါ့ပါပါပေါင်းထားလေးရှိတဲ့ခေါင်းပေါင်းမှာရင်း
ရင်းကြမျိုးသားရဲ့ရိုးရာဘောင်းမီပါသူ့ရဲ့ခွားကတော့အောက်ထီအောင်ကြနေပါတယ်
ဒီလိုနေတာဖြစ်ပါတယ်။ ဆောင်လေးတွေကိုမနေ့ကတည်းကညသည်မျက်မျက်နိုးနိုးဝစ်စင်ပါတယ်ပြောရွှေစရာတို့ရဲ့ရွာမွေးရင်ချရင်နဲ့တို့ရဲ့မြေတို့ရိုက်ဆိုင်ပြရလို့တယ်ရှင်လူမျိုးတို့ရဲ့ဝစ်စင်တွေစင်မြေရှင်တွေ့ရှိရွာတွေကိုယ်တိုင်ချုံလို့တော့ အခုတွေ့နေရတာကတော့ရင်းနဲ့အမျိုးသားနဲ့အမျိုးသမီးတို့ရဲ့ရိုးရာအဝတ်စားစီရင်ပုံပဲဖြစ်ပါတယ်သူတို့ဟာမနေ့ကနေညအချိန်ထိအခုလိုပဲဝတ်စားနေထိုင်ကြပါတယ်သူတို့ဝတ်ဖို့အဝတ်ကိုသူတို့ကိုယ်တိုင်ပဲရက်လုပ်ကြပါတယ်အလွန်တရာခန့်ခန့်ပြီးဝါခိုးကနေပြုတ်လုပ်ထားတဲ့အဝတ်အထည်များပဲဖြစ်ပါတယ် ကျွန်တော်ရင်းတဲ့လူမျိုးတွေရဲ့အိမ်ကိုအရောက်ဆုပ်ဖို့အတွက်ဒီအပင်မဲ့သုံးပါတယ်ဒီပင်ကိုနှစ်တိုင်းနှစ်တိုင်းရှံနေတဲ့မှာအများဆိုင်ထားပါတယ်ဒီရွက်ကိုခူးတယ်ခူးပြီးတော့ဒီအိုးထဲမှာစိမ့်တယ်အိုးထဲမှာစိမ့်ပြီးနှစ်ရက်လောက်စိမ့်ပြီးတော့ပုတ်တာနဲ့ရွက်ကိုပြန်ဆယ်စိမ့်မှနှစ်ပြီးရင်ဒီရွက်ကပုတ်တဲ့အဖက်ကိုလှုပ်ပြစ်တယ်လှုပ်ပြီးတော့ဒီဘက်ကအရေ
time ဆိုရင်အပွားအရေးကြီးကိုလွတ်ပြစ်တယ်အဲ့ဒီအနည်းထဲမှာမှဒီအဲ့ဒီအယောင်ထွက်ဖို့ကိုကျွန်တော်ပြန်စိန်တယ်လာနင်းလာလောင်ညူကရင်ဒီအရေးကလန်လို့ခေါ်အားတော့စီစူထားပြီးတော့အချောက်လန်းတဲ့ပိတ်ဆက်ဖြစ်ပါတယ်။ဒီတစ်ခါစူးသွားရင်ဘယ်တော့မှမတွေ့တော့ပါဘူး။အမြဲတမ်းသုံးလို့ရတော့
ညနေစောင်းမှာတော့အိမ်ပေါ်မှာအဝတ်ချုပ်နေတတ်ကြတဲ့လုံမပြူလေးထံကိုနှစ်သက်တဲ့လူလင်ပြူလေးကလာရောက်ပြီးချစ်စကားပြောတဲ့တလေးရှိပါတယ်။ဖူးပွင့်လာမဲ့တော့ပေါ်ပန်းငယ်နေမှာပြူစုယူရမဲ့လက်တစုံ။ငူညက်နဲ့ပန်းကူလက်တစုံရဲ့ဘယ်စီမြားရောက်နေလဲကွယ်။တော့ရိုက်ပဲလို့ချုံလို့လို့women speak in my yearning chain nya so le yearning say so oh why လုံမပြူလေးထိုင်းနေတဲ့နေရာခက်လန်းလန်းကသာပြောဆိုရပြီးမိဘဖြစ်သူတို့ကလည်းခွင့်ပြုထားတတ်ကြပါတယ်မကြာခဏချစ်ရေးဆိုပြီးနှစ်ဦးသဘောတူချစ်ခင်ကြပြီးဆိုရင်တော့တညက်နေမှာလူလင်ပြူလေးနေတဲ့အိမ်ကိုထုံညက်နေမှာပဲလုံမပြူလေးကတခါလေးလိုက်သွားရပါတယ်ဆောင်းနဲ့ဝေးမတော်ပြရစေနဲ့အင်းလေးကားတွေရောက်ရင်တော့လူလီမျိုးလေးတူရီးတာအိမ်ပေါ်ကိုတက်ရောက်ပြီးမိဘများကိုအကျိုးအကြောင်းဖွင့်ပြောကလက်ထပ်ထိမ်းများပေးဖို့ခွင့်တောင်းရပါတယ်လူလင်မျိုးလေးရဲ့မိခင်ဖြစ်သူကနေကားရင်မှာစောင့်နေတဲ့လုံမပြူလေးကိုသွားခေါ်ပြီးလုံမပြူလေးလွေကိုလွှဲပြောင်းယူကာကြိုဆိုရပါတယ်တော့ရိုက်ပင်တွေချုံလာလို့ပန်းလေးတစ်ပွင့်မချွေးခင်မှာညော်ရင်းချမ်းညာစွာလေညော်နေစအိမ်ပေါ်ရောက်ရင်တော့မင်္ဂလာကိစ္စများကိုဆွေးနွေးပြီးညတွင်ချင်းအိမ်ကြီးများချင်းများကိုဖိတ်ခေါ်ကြွေးမွေးရပါတယ်။မင်္ဂလာပွဲကိုထမင်းကြွေးပြီးညပင်မှာပဲကျင်းပကြပါလိမ့်။မင်္ဂလာသမင်းပြင်ဆင်ခြင်းမှာတော့အင်းရှင်မြေကွက်လက်မှာဖိတ်ချားလို့ရောက်လာသူတွေတပြေးပြေးစုံလာကြပါပြီ။ပျော်ရွှင်ခြင်းအထိမ့်မှတ်ဖြစ်စူဝေးကခုံတည်ဆူကြပါပြီ။မင်းဟင်အစ်စ်ဖြစ်ရင်တော့အတူစုဝေးစားတော့ကြပါတယ်။ကလေးလူကြီးစုံကြီးစွာစားတော့ကြပါတယ်။ရရွာကလူကြီးကလည်းဆုတောင်းစကားပြောပေးပါတယ်။ဘုရားသူရာThank you.
ဒီနေ့ကတော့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 
ရင်းလူမျိုးတို့ရဲ့ပါဇက်ရာဇဝင်ရာလွန်ခဲ့တဲ့နှစ်ပေါင်းများစွာကရင်းလူမျိုးများစတင်ရနေရမှာအခုမြင်တွေ့ရတဲ့ထုံးချကူကြီးလို့သိရပါတယ်။အဲ့ဒီချကူကြီးမှာနေထိုင်ကြတဲ့ရတိကြီးအပေါ့သွားရာကမြေကြီးပေါ်ကရတိရဲ့အပေါ့ပါကိုလာရက်မိတဲ့တမင်မာကြီးကမွေးဖွားပြီးရင်းကြလူမျိုးတို့စတင်ဖြစ်ပေါ်လာတယ်လို့ရင်းကြရွာတွေကတက်ကြီးရွယ်ဦးတွေပြောတာကြားခဲ့ရပါတယ်။ ထုံးကြောက်ကူထဲမှာတော့ရတိပုံရုပ်ထုကိုတွေ့ခဲ့ရပါတယ်။အခုမြင်ရတာကတော့ရင်းကြလူမျိုးတို့ရဲ့ဇီရီတီထားတာဖြစ်ပါတယ်။ထုံးမြူတုတ်ထားတဲ့အုတ်ခဲတွေရဲ့တစ်သားတိုင်းတချို့ရဲ့ပုံကျွဲနွားတွေမဝင်အောင်တော့ချန့်ခတ်ထားပါတယ်။ ထုံးချောက်ကူကြီးရှိမှာတော့ရင်းကြားကလေးငယ်လေးတွေနွားကြောင်နေတာကိုတွေ့ခဲ့ရပါတယ်။ Tum
ငယ်တန်းဆိုတော့သူကများသွားပြီးရင်းလုံတဲ့တက်တယ်။ဘာမှလို့ကြတော့စိတ်မတက်ဘူး။အဲ့တော့သူတို့ရင်းနဲ့ဘာမှနဲ့ပေါ့လေကြွဲပြီးတော့အဲ့ဒီပုံလေးပါနဲ့သူပြောပြတာမှပဲသူကအဲ့ဒါမှပဲသူကလည်းတိလာ။အမေရောမလေးဝါတိုင်းဘုံ။ဟမ်။အမေရောလေမတိဘူးလား။ဒါမှကြည့်မယ်။ ငယ်ရန်ကလေးတွေများသောအားဖြင့်သူတို့ဘာသာစကားတစ်ခုပဲသူတို့သိတဲ့အခါကျတော့ကျွန်တော်တို့ဒီသင်ကြားတဲ့အပိုင်းကကျွန်တော်တို့ဒီပုံအနေနဲ့ပေါ့လေဒီကလေးတွေကိုသင်ကြားပြရတာနောက်တစ်ခုကဒီဗမာလူကမသိတဲ့အခါကျတော့ကျွန်တော်တို့ရင်းလို့တစ်ခါမေးလိုက်ဗမာလူတစ်ခါမေးလိုက်ပေါ့လေအဲ့လိုအမေးဖြေလေးတွေလည်းပဲဒီသင်ကြားပိုင်းကအဲ့လိုသွားနေတယ်အဲ့ဒီ၄တန်း၅တန်းလောက်ဆိုရင်တော့သူကဗမာစကားအတော်
ကလေးတွေကတော့ကျွန်တော်တို့ဒီကြောင်းတက်တဲ့ကလေးတွေပေါ့လေ။နောက်ကျွန်တော်တို့ဒီရော်ထဲမှာကြတော့ကျွဲကြောင်း၊နွားကြောင်းကလေးတွေကသူကမတက်နိုင်ဘူး။အဲ့ဒါလည်းသူတို့မှာကဒီစာဝတ်နေပေါ့လေ။ဒါကလေးတွေလောက်အောင်နွားကြောင်းခိုင်းနေ၊ကျွဲကြောင်းခိုင်းနေအဲ့ဒီဟာကလေးတွေတချို့ကြတော့လည်းပုံမှသူကကြောင်းထားပြရတယ်အနေထားမျိုး။စတင်ကြတဲ့ချင်းဆိုကလေးတွေကသုံးဆယ်လောက်ပဲရှိတယ်။အခုဆိုကြောင်
ပြီးတော့ကျွန်တော်တို့မှာလည်းရှိလာမကတော့အမကမူလွန်လွယ်ဆိုင်ကြောင်းရဲ့ကြောင်းဆရာမကြီးပါသူတို့ကတော့စတုထတဲ့နှစ်ဝက်စာမွေးပွဲမှာဘာသာဆောင်ဂုံတူးနဲ့အောင်မြင်ထားတယ်ကလေးသုံးယောက်ဖြစ်ပါတယ်သူတို့ကလေးတွေကိုကြောင်းမထားခြင်းမူအဲ့ဒါကြောင့်ကျွန်တော်တို့ကသူတို့ကိုကြောင်းထားအောင်ကြောင်းမနေမရစနစ်တဲ့အိမ်မျိုးလိုက်ခေါ်ပြီးတော့တင်ယူရတာပါ ပညာရေးကိုသူတို့ဘာလို့ဥစားမပေးလဲဆိုရင်သူတို့ကသူတို့ကလေးတွေသူတို့ကလေးတွေရဲ့အရေအစားကိုလိုက်ပြီးတော့နွားကြောင်းခိုင်းခြင်းနဲ့ကလေးထိန်ခိုင်းခြင်းနဲ့တောင်ရလိုက်ခိုင်းခြင်းနဲ့မမရဲ့ဆန္ဒကတော့ခုလိုထူးချွန်တဲ့ကလေးတွေထွက်လာပြီးဆိုလို့ရှိရင်ဒီကလေးတွေကိုကြောင်းပြီးမြောက်စေခြင်းနဲ့ ရင်းနဲ့ရွာတွေနဲ့မနီးမဝေးမှာရေချောင်းတွေရှိကြပါတယ်။ချောင်းထဲမှာအဝေးလျှော်ခြင်းရေချိုးခြင်းတွေကိုတခါတည်းတွားရောက်ဆောင်ရွက်ကြပါတယ်။ချောင်းဘေးကကြောက်တောင်တွေကစိမ့်ထွက်နေတဲ့စိမ့်ဆန်းရေကတော့သူတို့အတွက်အလွန်တန့်စင်တဲ့တောက်ရေကိုရရှိပါတယ်။ပလတ်စတစ်ဘုံတစ်ဘုံဆိုရင်သူတို့အတွက်တရက်စာတောက်ရေလုံလောက်ပါပြီ။ ရင်းနှီးတို့ရွာကနေရေချောင်းနေရာကိုမိနစ်20လောက်တော့လမ်းလျှောက်သွားရပါတယ်။မိုးရသည့်အစစိုက်ပျိုးရေးစတင်ပြုလုပ်တဲ့အချိန်တွေဆိုရင်တီးနှံအထွက်ကောင်းစီရေးအတွက်ရင်းနှီးတို့ကနတ်ဆရာကိုခေါ်ပြီးကြိုတင်နမိတ်ဖတ်ခြင်းဆူတောင်းခြင်းတို့ကိုဆောင်ရွက်ကြပါတယ်။နတ်ဆရာဟာငပြိုးဘက်ကိုခင်းကမနစ်ကထွက်တဲ့ကောင်းငင်းဆန်ကိုရေးစေးပြီးပုံပါတယ်။နောက်တစ်ခါကျဲ့ဖြူရောင်ကိုတတ်ထားတဲ့ ကျက်သားတို့များကိုထမင်းပေါ်မှာခင်းကျင်းပြီးတဲ့အခါမှာတော့အရက်များဖျောင်းနိုင်များနဲ့ဆူတောင်းမြန်ပါတယ်။ဖျောင်းနိုင်များထွန်းကအရက်နဲ့နတ်ကိုပူဇော်ပြီးကောင်းငင်းဆံပုံလေးပေါ်ကိုလောင်းကဆူတောင်းပါတယ်။လောင်းချလိုက်လို့ငပြိုးဘက်ပေါ်စီးဆင်းလာတဲ့အရက်စီးချောင်းကိုကြည့်ပြီးစပားထွက်တိနှံထွက်ရာသီဥတုအခြေအနေတွေကိုနမိတ်ဖတ်ပေးပြန်ပါတယ်။
တကယ်တော့ယင်းလူမျိုးတွေဟာဗုဒ္ဓဘာသာကိုကိုးကွယ်ကြပါတယ်။ယင်းနဲ့တွေကတော့နတ်ကိုလည်းပူရွယ်ယုံကြည်ကြပါသေးတယ်။ယင်းနဲ့တို့ဟာလည်းဗုဒ္ဓဘာသာကိုအဓိကယုံကြည်ကိုးကွယ်ကြတဲ့အတွက်ရွာတွေမှာဘုန်းတော်ကြီးကျောင်းတွေရှိပါတယ်။မိုးကုံမှာဘုန်းတော်ကြီးတွေအတွက်လိုအပ်မဲ့ပစ္စည်းတွေကိုပရိသေမှချိတ်ဆွဲပြီးကထိန်ပွဲပြုလုပ်တတ်ကြပါတယ်။ကချိန်ခွဲကိုယင်းနဲ့ရွာတရွာလုံးနှဲ့လေပြီးပျော်ရွှင်နေကြပါတယမရှိတီနမ်ဆာမျိုးနယ်မှာပဲယင်းကြာရွာပနရွာရှိတုံးဆိုတော့ဆေးရွာယင်းကြာလူမျိုးဟာလွယ်ဆန်းကြီးရွာတွန်တီကြီးရွာပုတ်ပြင်ကြီးရွာလွယ်ဆိုင်ကြီးရွာလွယ်ဖူးကြီးရွာမော်ဆန်းကြီးရွာနမ်ပဲ့ကြီးရွာလွယ်ပောင်းကြီးရွာကြိတ်ကြီးရွာတဒုတ်ကြီးရွာစုပေါင်းလူအိမ်အားလဲဘလောက်လောက်ရှိနေ4000ကျော်တယ်ရင်ကြလူမျိုးတို့လေဗုဒ္ဓဘာသာကိုကိုးကွယ်ကြပါတယ်။တီးနှံပေါ်ချင်းတွေမှာအထူးသဖြင့်ကလေးတွေကျောင်းပည့်ရမှာကိုရင်ဝတ်ပေးတတ်ကြပါတယ်။ရှင်လောင်းလျာတဲ့ရည်ရွယ်ချက်မှာတော့အပြေအမေဒါနအလူရှင်ရှင်နတ်ဖို့လုပ်ပေးတာ။နတ်ပြတဲ့အချိန်ကတော့ရင်းနေရတော့မနေ့ကကျွန်တော်တို့ရှင်လောင်းကျုံရက်ကျွန်တော်တို့ဖုန်ကြီးကျောင်းသားမှာဖိတ်ပြီးတော့နတ်ပြပါတယ်။ကိုရင်မဝိခင်မောင်ရှင်လောင်းဘဝနဲ့ငားရကြနေထိုင်ကြရပါတယ်အဲ့ဒီကာလမှာတော့မောင်ရှင်လောင်းတွေကိုရှင်းမြမခေဘရင်သားတွေလို့သဘောထားပြီးအကောင်းဆုံးထားပေးကြရပါတယ်သွားကျင်တဲ့နေရာကိုလမ်းမလျှောက်ခိုင်းပါဘူးပခုံးမှာထမ်းပြီးပို့ပေးပါတယ်ထီးရှည်ကြီးတွေနဲ့နေမပူအောင်မိုးပေးကြရပါတယ်မောင်ရှင်လောင်းကိုအဲ့ဒီလိုလှုပ်ပေးဖို့လူ၄ယောက်လောက်တာဝန်ယူပေးရပါတယ်နေ့စဉ်အလှပွဲကာလ9ရက်လုံးမှာရွာလယ်မှာထမင်းစားယုံကြည်ဆောက်ပြီးလာတဲ့လူတိုင်းကိုထမင်းကျွေးပါတယ်။အနီးအနားရွာတွေကရင်းနဲ့တွေရင်းကြားတွေကရှင်လောင်းတဲ့တာလာရောက်အားပေးရင်ထမင်းစားကြပါတယ်။ထမင်းစားပြီးရင်တော့ဝယုံနီအောက်မှာတိဆောက်ထားတဲ့နားနေဆောင်လေးတွေမှာရှင်လောင်းနေတဲ့အတူနားနေကြပါတယ်။ညနေရောက်ရင်ရှင်လောင်းလှည့်ပွဲမှာပါဝင်ဆင်နွှဲနိုင်အောင်လို့ပေါ့။Sin più tanta na elupe va da tanta na mio nue mia te te sa shao ta do vele cu de su tu la più me le tu mio do yesue ni sa de chain khmao sao na ai da yin thon zan bo ရှင်လောင်းသမင်းစားတဲ့အချိန်မှာအဲ့ဒီခမဆောင်းရတယ်ကြီးစဲလဲပြေးရတယ်ညနေနေအေးတဲ့အချိန်လောက်ဆိုရင်ရွာလေးကဓမယုံကြီးကိုပတ်ပြီးရှင်လောင်းလှည့်ပွဲကိုနေ့စဉ်ပြုလုပ်ကြပါတယ်စုစုပေါင်း9ရက်ပြုလုပ်ကြပါတယ်ဘာရောက်တိုင်းလောလဖန်စေကမ်ဒီမိုင်နန်းနာတက်ဘာကပစ်တဲမွန်ပမတ်ပိုက်တဲခေါခေါတာရင်ကြားရှင်ပြူပွဲရှင်လောင်းလှည့်ရမှာရှေ့ဆုံးကမြင်းတွေနဲ့လှည့်ပါတယ်။မြင်းစီပီးလှည့်သူတွေကတော့ဦးစင်းဝိမဲ့အသက်ရွယ်ကြီးတဲ့သူတွေအတွက်ပါ။ကိုရင်ဝိမဲ့ရှင်လောင်းလေးတွေကတော့ကာလသားတွေရဲ့ပခုံးထက်မှာထိုင်လိုက်ကြရပါတယ်။မြင်းစီးတဲ့မောင်ရှင်လောင်းတွေရှိမှတော့ဘယ်သူမှမစီးတဲ့မြင်းတကောင်ကလှည့်ပေးနေပါတယ်။သူ့ကိုတော့နတ်မြင်းလို့ခေါ်ကြပါတယ်။
Nasibu aten lobi nani ra ti ya ba de. Chi lya de walon yu de go ti yu lout tha de shwe yang ti ji de. Ti ga ni cha ni de yang song bwa de ha sain su de wa ro ji de ga shin lang le we go win jwa si ba de.ကိုနောင်ကိုင်းပန်းနောင်ကိုင်းရင်းပြိုကြောလေးတွေကတော့သင်ငန်းတွေကိုပန်းပုံစံပြုလုပ်ထားပြီးလှည့်လည်ကြပါတယ်။တချို့ကလည်းကိုရင်ဝိယာမသုံးမဲ့အရေးလိုက်ကြီးသုံးဆောင်တွေကိုခေါင်းမှာရွက်ပြီးလှည့်လည်ကြပါတယ်။ရှင်လောင်းတွေကိုလာတဲ့ရင်းမျိုးသမီးတွေကပေါက်ပေါက်စုပ်တွေနဲ့ပက်ပြီးအားပေးကြပါတယ်။ရှင်လောင်းနဲ့တဲ့အတန်းကြီးရှေ့ဆုံးမှာတော့ရင်းရွရသချင်းတွေနဲ့ဂုံပြုတီးဆိုနေတဲ့ဖွဲ့ပါကြီးရိုးရာဘုံကြီးတွေမောင်းတွေနဲ့ကပြသူတွေစုထားတဲ့အဖွဲ့ပေါ့ပေါပေါဆုတ်ကိုလက်ကင်မွားနဲ့ထုတ်ပြီးချီထားတဲ့ဝလုံးရှည်ကြီးတွေကိုတော့ကာလာသားတွေကကင်ပြီးလှည့်ကြရပါတယ်ရှင်လောင်းတွေဝတ်စားထားတာကတော့ရှေးခေတ်ကမင်းကြီးမင်းသားတွေဝတ်တဲ့အဝတ်အစားဒီဇိုင်းတွေဖြစ်ပါတယ်ရင်းတဲ့လူမျိုးတွေအိမ်မှာသေးချချုပ်ပြီးရှင်ပြုပွဲအတွက်တင်ထားကြတာဖြစ်ပါတယ်။တချို့ရက်တည်းရှင်လောင်းတဲ့အခါမှာတော့ရင်းကြမင်းမပြုတ်လေးတွေကပန်းအိုးတွေရွက်ပြီးရှေ့ကနေလှည့်ကြပါတယ်။ရှင်လောင်းမိဘတွေကတော့သင်္ကန်းပရိခေယတောင်းကိုတည်ပြီးလှည့်ကြပါတယ်။ငါးရက်မြောက်နေ့ရှင်လောင်းလှည့်ပြီးတာနဲ့ကိုရင်ဖြစ်တာမဏေပြောင်းလဲခြင်းကိုရွာသီးသီးကယဟန်တွေရောက်ရှိလာပြီးဆောင်ရွက်ပေးပါတယ်ကြောက်ရောက်လာကြတဲ့ယဟန်တန်ဃာတော်တွေကိုခြေထောက်နဲ့အမြေကြီးမထိရအောင်ရင်းမျိုးသမီးတွေကသူတို့ရက်ထားတဲ့ပိတ်စာတွေနဲ့မြေကြီးမှာခင်ပြီးလမ်းလှုပ်ပေးကြပါတယ်သူတို့ရဲ့ယဟန်ဒီအပေါ်လေးစားကိုးကွယ်မှုကိုပြသနေကြတာပါကိုရင်လောင်းတွေကိုကိုရင်ဖြစ်ပြောင်းလဲပေးတဲ့အခါလိုက်နာနေထိုင်ရန်စည်းကမ်းများကိုမှားချပြီးကိုရင်လောင်းတို့အတွက်ရှင်ပြူပွဲအောင်မြင်စွာပြီးဆုံးပါတယ်အလူရှင်တို့ကတော့သူတို့ယူလာတဲ့ဘူးသီးကြောင့်ရေဘူးလေးတွေနဲ့ရေစက်ချပြီးအမျှပေးဝေကြပါတယ်ဘုန်းကြီးเจ้าကြီးပေါ်မှာတော့ကိုရင်ဖြစ်သွားတဲ့ရင်းကြားလူမျိုးကိုရင်တွေဟာဖျားစားတင်ယူကြခြင်းတရားနာယူခြင်းတွေပြုလုပ်ပြီးလာမဲ့เจ้าဖွင့်ခြင်းထိကိုရင်ဘွားနဲ့နေထိုင်သွားကြရတော့မှာဖြစ်ပါတယ်။ကိုရင်ဘွားကလီဗရကိုရင်ကလည်းကြံ့ရပါ။ရာအုပ်ခတ်ထတာပါ။ရှင်ပြူဘွားမှာကိုရင်ခဏလာလို့ကကိုရင်ကအเจ้าခဏတန်းတက်ရမှာပါ။ကိုရင်ဝိရာကပြောပါတယ်။ရှင်နောင်ဝိရာကကိုပြောပါတယ်။ကိုရင်ဝိရာကတိတ်မပြောတဲ့ကိုရင်တွေကတော့အနည်းဆုံးခုနှစ်ရက်တော့ဝိရာမှာပါ။မြန်မာနိုင်ငံမှာတိုင်းရင်းသားမျိုးနွယ်စု130ကျော်ရှိတဲ့နဲ့လူဝင်အားနှေးပါလာတဲ့ရင်းနဲ့ရင်းကြားလူမျိုးစုလေးကတော့ရှမ်းပြည်နယ်ရဲ့မြို့တော်တောင်ကြီးမြို့ကနေမိုင်90ကျော်သာဝေးတဲ့နမ့်ဆန်မြို့အနီးကသူတို့ရွာလေးတွေမှာပဲအေးချမ်းစွာနေထိုင်ခဲ့တာရှင်းနှစ်ပေါင်းများစွာတွေကပါကိုပိုင်ဘာသာစကားကိုပိုင်ဝတ်စားစီရင်မှုကိုပိုင်တေးဂီတကိုပိုင်ရိုးရာအကတွေကိုဒီနှစ်ထိဂုဏ်ယူစွာထိန်းသိမ်းထားကြရင်စိုက်ပျိုးရေးကိုသာချေခန့်တဲ့အသက်မွေးမှုတွေနဲ့သူတို့မျိုးနွယ်စုတွေကိုသူတို့အသိစိတ်ဓာတ်နဲ့ထိန်းသိမ်းလျက်ရှိနေကြတဲ့ရင်းရွာလေးတွေကိုအလေတစ်ခေါက်လာရောက်ကြဖို့ဖိတ်ခေါ်ပါရစေရှင်
Thank you.
gabami yoda pueli do tainari nyune divasi jo dau su chue